ဒီမှာဆောင်ရယ်ဒီတက်တဲ့နဲ့ဆိုပြီးတော့အဲဒီမှာလို့ရှောင်းပေးတာပါ။တကယ်ရရှိပြီဆိုတဲ့ဒီပေါ်ပါကွယ်။မိစရာကျမရေးချမ်းတဲ့များကတင်တို့ကိုကူညီဖို့အသင့်ရှိပါတယ်။ကျုံကြည်တဲ့ငါတို့တိုက်ခိုက်နိုင်မှာကြောက်စရာရောဂါဆိုကိုဗစ် 19 တရှုတုံးပြီးစစ်ကြပြစ်ပါလက်ကိုလည်းခဏခဏဆေးစေကြပါ။